အခုရှင်းပြပါမယ်ဗီဒီယိုကတော့ဒီစာရွက်တဲ့ယူနီပါမယ်ယူပြီးသားစာရွက်တွေကိုပြန်ပြင်တဲ့အပိုင်းပါမယ်အလုံးလုံးတဲ့နေရာကိုပြင်ဆင်တဲ့အပိုင်းပါမယ် page maker software မှာလုံးစလုပ်တော့မယ်ဆိုရင်ကျွန်တော်တို့ file ထဲကိုသွားပြီးတော့ new ကိုနှိပ်လို့ရတယ်ဒီပေါ်လာတဲ့ document select လေးမှာပြင်စရာရှက်လက်တွေကိုအလုံးလုံးတဲ့ပုံမှာမူတည်ပြီးတော့မှရွေးချယ်မှုလုပ်ရတာဖြစ်ပါတယ်ဒီ document select လေးကို keyboard ကနေခေါ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က control ရဲ့တစ်ခေါင်းအရင်ကိုနှိပ်ပြီးတော့မှခေါ်လို့ရမှာဖြစ်ပါတယ်တော့ဒီ document select ထဲမှာ page size ရွေးတဲ့နေရာကိုဖွင့်လိုက်မယ်ဆိုရင်တော့ A4 တွေ legal တွေ letter တွေဒီထဲမှာစာရွက်အရွယ်စားတွေကိုရွေးလို့ရမှာဖြစ်ပါတယ်A4 ရွေးပြီးတော့ကျွန်တော် okay နှိပ်လိုက်မယ်ဆိုရင်စာရွက်ဖြူတွေရွေးရမှာဖြစ်ပါတယ်အဲဒီစာရွက်ဖြူတွေရွေးရပြီဆိုလို့ရှိရင်တော့ဒီစာရွက်ကိုပြန်ပိတ်မယ်ဆိုရင်ဖိုင်တွေက close နဲ့ပြန်ပိတ်တာရှိပါတယ်ဖိုင် new ယူတဲ့အခါစာရွက်တွေယူတဲ့အခါမှာကျွန်တော်တို့က A4 နဲ့အလုပ်လုပ်တာများတာဖြစ်တဲ့အတွက် A4 ယူတယ်နောက် A4 ရဲ့နောက်မှာထပ်ရွေးစရာတွေကတော့တောရယ် Y ရယ်ဆိုပြီးရှိတယ်တောကတော့စောစောယူလိုက်တဲ့အနေထားဖြစ်တယ် Y နှိပ်ပြီးတော့ okay ပေးလိုက်မယ်ဆိုရင်စာရွက်ကကလန့်ပြအနေထားရှာမှာဖြစ်ပါတယ်နောက်တစ်စာရွက်ယူတဲ့အခါမှာဒီတပည့် site ဆိုတဲ့အပိုင်းလေးပါတယ်တပည့် site ကတော့ဒီမျက်နှာရှင်းတိုင်းစာရွက်ကိုကတ်ရဲ့အနေထားတစ်ခုမှာမြင်ရမှာဖြစ်တယ်ဒီစာမျက်နှာအရေးအတွက်ကိုဒီ number of page နေရာမှာကျွန်တော်6ရွက်လောက်ရိုက်ထည့်ပြီးတော့ဒီတပည့် site မှာမှန်ကျတတ်တာနဲ့မတတ်တာနဲ့ကိုကွာရှားတဲ့ပုံစံလေးကို okay ပေးလိုက်ရင်တွေ့ရမယ်ပြီးသွားလို့ရင်ဒီစာမျက်နှာမှာစာမျက်နှာ2 3 4 5 6စာမျက်နှာတွေအပြီးချင်းကတ်ရရနေတာတွေ့ရမယ်အဲဒီစာမျက်နှာတွေကိုတပည့် site မှာမှန်ကျသွားဖြုတ်ရှင်တဲ့အခါမှာ file ထဲကိုလာလိုက်ပြီးတော့ document select နဲ့ယူပြီးသားစာမျက်နှာတွေကိုပြန်ပြင်ကျင်တဲ့အခါမှာဒီ document select နဲ့လာပြီးတော့မှအမှန်ကျပြန်လာဖြုတ်ပြီးတော့ okay ပေးလိုက်မယ်ဆိုလို့ရှိရင်ဒီမှာအမှန်ကျဖြုတ်ပြီးသားတွေ့ရမှာဖြစ်တယ်။ file ထဲကနေပြီးတော့ဒီမှာ document select ကတော့စာရွက်ကိုယူပြီးမှမှားတာတွေပါတယ်ပြန်ပြင်ကျင်တယ်ဆိုလို့ရှိရင် document select နဲ့ပြန်ပြင်ရတာဖြစ်ပါတယ်။နောက်တစ်ပိုင်းတစ်ခုကတော့ဒီဘက်မှာဒီစာရွက်အသစ်ယူတဲ့အခါမှာဒီအလုံးစလုံးမဲ့စာမျက်နှာက step page က1ကနေလုံးစလုံးမှာလားစာမျက်နှာ2ကနေလုံးစလုံးမှာလားဆိုတာကိုဒီ step page မှာတစ်ခါလေးတက်မှတ်ထည့်လို့ရပါတယ်ဒီမှာ step page မှာ2ရိုက်တဲ့ကဲမယ်ဆိုလို့ရှိရင်ဒီမှာ okay ပေးလိုက်မယ်ဆိုလို့ရှိရင်စာမျက်နှာ6ရက်ရှိရတဲ့နံပါတ်2ကနေပဲအောက်ရှိမှာစပြမှာဖြစ်ပါတယ် step page မှာ1လို့ပြန်ပေးလိုက်မယ်ဆိုရင် original က1ဖြစ်နေမှာဖြစ်တဲ့ကြောင့်1ပြန်ထားလိုက်မယ်ဆိုရင်လောက်စားလုပ်တဲ့စာမျက်နှာ1 2 3 4 5 6ဆိုပြီးတွေ့ရမှာဖြစ်တယ်ဒီစာမျက်နှာရဲ့ရှေ့မှာR လို့တွေ့ရမယ်အဲ့ဒါကို master page လို့ခေါ်တယ်ဒီ master page မှာလုံးလုံးတဲ့ဟာတွေမှန်တယ်များကကျန်တဲ့စာမျက်နှာနောက်ကစာမျက်နှာတွေအကုန်လုံးမှာအကျိုးတရားမှုဖြစ်မှာဖြစ်ပါတယ်နောက်ပိုင်းတစ်ခုကတော့စာရွက်အသစ်ယူတဲ့အခါမှာကျွန်တော်တို့ကဒီ margin တွေကိုတိတိကျကျလေးအလုံးလုံးတဲ့အခါမှာ margin ကကြိုတင်ပြီးတော့မှထားခဲ့ရတာဖြစ်တယ်ဒီ margin သူကစာရွက်ရဲ့ဘေးပတ်လည်းအနာသက်ကိုပြောတာဖြစ်ပါတယ်ပတ်လည်းမှာအခုကျွန်တော် left တွေ right တွေ top တွေ bottom တွေမှာ1တွေထားလိုက်မယ်ဆိုရင်ဒီ okay ပေးလိုက်မယ်ဆိုရင်ဒီအပေါ်နဲ့အောက်နဲ့တစ်လက်မှာဘေးပဲညာတစ်လက်မှာအောက်နဲ့တစ်လက်မှာဒါမျိုးတွေတွေ့ရမှာဖြစ်ပါတယ်အဲဒီ margin ကတော့ရုံးစာရွက်ရိုက်တဲ့နေရာမှာကျွန်တော်တို့ကဒီရုံးစာရွက်မှာကျွန်တော်တို့ထားခြင်းတဲ့ margin ကိုဘယ်ဘက်မှာတစ်လက်မှာစာအုပ်ရှုပ်သားရှမ်းမယ်ညာဘက်မှာ 0.5 လောက်ထားမယ်အပေါ်ကနေပြီးတော့တစ်လက်မှာကနေ top ကနေလောက်စားလုပ်မယ် bottom မှာ 0.5 ထားမယ်ဆိုပြီးတော့ okay ပေးလိုက်မယ်ဆိုရင်ဒါ margin line လို့ခေါ်တဲ့ဒီ color လေးနဲ့အတွင်း line margin line ကကိုယ်သတ်မှတ်ခဲ့တဲ့အတိုင်းရမှာဖြစ်ပါတယ်ဒါစာ
စာရွက်အသစ်ယူတဲ့အခါမှာကိုယ်လောက်စားလုပ်မယ်စာရွက်ပေါ်မူတည်ပြီးတော့အပြောင်းလဲရှိမှာဖြစ်ပါတယ်အဲ့တော့လောက်စားလုပ်မယ်စာရွက်ကတော့ဟိုဒီထဲမှာမပါတဲ့ site မျိုးတွေအလောက်လောက်ရတာလည်းရှိပါတယ်ဒီထဲမှာမပါတဲ့ site မျိုးတွေဆိုတာဟိုမှာပြောရရင်စစ်ဖိုးလောက်ရမယ်ကတ်လေးတစ်ကတ်လောက်မယ်ဆိုရင်ဒီ dimension တွေမှာကျွန်တော်တို့ကစစ်လာရိုက်တယ်နောက်ကအကွက်မှာဖိုးလာရိုက်ထည့်ပြီးတော့ဒီမှာ white ထားပြီးတော့သွားပြောတယ်ဒီ margin တွေမှာကိုထားခြင်းမလို့ margin လုံးဝမထားဘူးဆိုလို့ရှင်0တွေပေးလိုက်လို့ရတယ် okay ပေးလိုက်မယ်ဆိုရင်ကိုယူလိုက်တဲ့ site ကစစ်ဖိုး site ပဲဖြစ်ပါတယ်ဒါစာရွက်အရွယ်စာကိုအလုပ်လုပ်တဲ့အခါမှာကိုလိုချင်တဲ့ site ကို show ပြီးတော့မှစာအိတ်လုပ်မယ်ဆိုရင်စာအိတ် site အရွယ်စာကိုအဲ့ဒီ dimension နေရာမှာလာရိုက်တဲ့ပြီး okay ပေးလိုက်ရင်စာအိတ်အရွယ်စာပေါ်မှာစာရိုက်ဖြစ်ပါတယ်စာရွက်လေးတစ်ရွက်ပေါ်မှာဖိတ်စာလေးတစ်ခုပေါ်မှာစာရိုက်မယ်ဆိုရင်အဲ့ဖိတ်စာရဲ့အရွယ်စာကို dimension မှာလာရိုက်ထည့်ပြီးတော့အဲ့ဒီမှာကိုလိုချင်တဲ့နေရာမှာစာရိုက်တာတွေပုံထည့်တာတွေလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီစာရွက်အသစ်ကတော့အလုံးစားလုံးမှာ foundation ရင်ယူရမှာဖြစ်တဲ့အတွက်စာရွက်အသစ်ယူတဲ့အခါမှာဒီရေးကြီးတဲ့အပိုင်းနေနဲ့ဒါစာရွက်အသစ်ကိုကောင်းကောင်းယူတတ်ပြီဆိုလို့ရှိရင်ကျွန်တော်တို့အလုံးလုံးမဲ့မြင်ကွင်းကိုပြင်ဆင်တဲ့ပုံစံလေးကိုဆက်ကြည့်မယ်ဖြစ်ပါတယ်အဲ့တော့ဒီကွန်ပျူတာမှာစပြီးတော့စာရွက်အသစ်ယူလိုက်တယ်ဆိုရင်ဒီအနေထားကိုမြင်ရမှာဖြစ်ပါတယ်ဒီအနေထားနဲ့ကျွန်တော်တို့ကအလုံးနေလို့မရဘူးဒီ zoom in zoom out တွေနဲ့ကိုလိုတယ်လို့မျိုးမြင်ကွင်းကိုအနီးကဆွဲပြီးတော့လောက်ရမှာဖြစ်ပါတယ်ဒီက2ဘားကနေပြီးတော့ plus နဲ့ minus ရဲ့ဟာမြင်ကွင်းကိုအချင်းကျယ်လောက်တာဖြစ်ပါတယ် keyboard ကနေလောက်မယ်ဆိုရင် control plus control minus နဲ့လောက်လို့ရတယ်ဒီ plus minus ကိုအခါဒီအလုံးစားလုံးမဲ့နေရာကိုရွှေ့မယ်ဆိုရင်ဒီ2ပေါက်တွေက hand ကိုယူပြီးတော့ရွှေ့တာတွေလုပ်တယ်ဒါမှမဟုတ်ရင် hand to me ဝယ်နဲ့ keyboard က order key ဖိပြီးတော့လည်းရွှေ့လို့ရမှာဖြစ်ပါတယ်စာရွက်ကိုလိုမျိုးချိန်တဲ့အခါမှာအနေသူ့ရဲ့ zone အနေထားဘယ်လောက်ရှိလဲသိရင် zone ကိုယူပြီး right click နဲ့ကြည့်လိုက်အခုကျွန်တော်ယူထားတဲ့ user အကျူတဲ့ site ပုံစံမျိုးဖြစ်ပါတယ်95ရာခိုင်နှုန်းဒါ zone ကိုယူပြီး right click 100ရာခိုင်နှုန်း100ရာခိုင်နှုန်းလောက်နဲ့ကျွန်တော်တို့ကအလုံးလောက်ထားမယ်ဆိုလို့ရှိရင်အလုံးလုံးမယ်ဆိုရင်စလုံးပေါင်းမှားတာတွေမှန်တာတွေလည်းခိုးဝဲပြပြမြင်ရမှာဖြစ်ပါတယ်ဟာလောက်လုံးမဲ့နေရာကိုဇွန်ရင်ဇွန်အောင်ကိုယူတဲ့နေရာမှာဒီဘုတ်ကနေလုံးတယ်ဘာကနေလုံးတယ်ဒါဒီဘကနေပြီးတော့ဇွန်နေယူပြီးလုံးတယ်ဟန်တူတွေနဲ့ရွှေ့တယ်ဒီဘုတ်ကနေအော်ဒါနဲ့ရွှေ့တဲ့အပိုင်းကိုဒါအလုံးလုံးတဲ့နေရာမှာပြင်ဆင်တဲ့အပိုင်းတွေပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်